ဘာတွေဖြစ်ကုန်ကြပြီလဲကဗျာတင်းနဲ့နှစ်ဆရာမင်းလူရဲ့ကဗျာရှင်နှစ်ပုဒ်ကိုတင်ဆက်လိုက်ပါတယ်ရှင်ဆရာမင်းလူရဲ့အသက်80ပြည့်အမတ်တရားအနေနဲ့တင်ဆက်လိုက်ခြင်းဖြစ်ပါတယ်2024မေလ18ရက်နေ့ဟာဆရာမင်းလူသာတက်ရှိထင်ရှားရှိမယ်ဆိုရင်ဆရာမင်းလူရဲ့အသက်80ပြည့်မွေးနေ့ကျင်းပရမှာဖြစ်ပါတယ်ဆရာမင်းလူဟာ1954ခုနှစ်မေလ18ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပါတယ်။နာမည်ကျော်ဆိုင်ရေးဆရာရုပ်ရှင်ဒါရိုက်တာဆရာကြီးဦးသာဓုနဲ့ဆရာမကြီးဒေါက်ခင်ညိုတို့ရဲ့သားလေးဦးအနက်ကငယ်ဆုံးသားဖြစ်ပါတယ်။ငယ်နာမည်ကမောင်ညံပေါ်ဖြစ်ပါတယ်။စိန်ပေါ်ကျောင်းသင်ငယ်ကျောင်းအထက်ကတက်တူမှာပညာစီပုခဲ့ပြီးတော့1989ခုနှစ်မှာရန်ကုန်တက္ကသိုလ်ကဒသနိကပေဒါဘာသာရပ်နဲ့ဝိစာပွဲကိုရခဲ့ပါတယ်တက္ကသိုလ်နိုင်ငံကစာဆောင်တွေနှစ်ပတ်လည်မဂ္ဂဇင်းတွေမှာကလောင်သွေးခဲ့တဲ့ဆရာမင်းတို့ဟာလုံချင်းဝတ္ထုပေါင်း52အုပ်ဗီဒီယိုနဲ့ရုပ်ရှင်ဇာတ်ညွှန်းတွေကိုလည်းရေးသားခဲ့ပါတယ်1989ခုနှစ်မှာတော့ခင်နဲ့စနစ်ကိုရောင်ပြန်ဟပ်စေတဲ့ကဗျာရှိကြီးနဲ့1988ခုနှစ်နောက်ပိုင်းအခြေအနေတွေကိုရေးသားခဲ့လို့ထောင်ထံကြခံခဲ့ရပါတယ်။ဆရာမင်းလူကအသက်59နှစ်မှာကင်ဆာရောဂါနဲ့ဩဂုတ်လ14ရက်နေ့ည17နာရီခွဲမှာရန်ကုန်ဗစ်တိုးရီးယားဆေးရုံကြီးမှာကွယ်လွန်သွားခဲ့ပါတယ်။ဆရာကွယ်လွန်ချိန်မှာတော့ဇနီးတော်ဆန်းဆန်းအောင်သမီးသူမနဲ့စာရေးဆရာမယူရတို့ကြံရည်ခဲ့ပါတယ်။ဘာတွေဖြစ်ကုန်ကြပြီလဲတဲ့အမေကျော်တွေးတော်မလွမ်းရဘူးတဲ့အဖေကျော်ပောက်ဖော်လွမ်းရမယ်ဆိုပဲမိတဲ့ရေတဲ့လေတဲ့တွေဆိုလားတက်မတော်သားလင်းနိုင်ငံအမျက်ကိုတိမ်ကျုံယူလိမ့်မည်ဆိုလားခလေးတွေအော်နေတာကြားဘူးတဲ့ခလေးတွေလည်းမနေနိုင်နာဝတာတဲ့ဘာတွေဖြစ်ကုန်ပြီလဲကောလာဟာလာတွေကများလိုက်တာအင်းအားကံပေါင်းမှာတယောင်ပပတိပဲနဲ့များရောဘာတုံးနဲ့ရိုက်ရောဘာကြည်စံနဲ့ပြစ်ရောဘာလက်နဲ့နဲ့ထူတာလေးများဟောရောဘာခင်း၌ဖြစ်လာရလေတို့တွေမှာဘာတွေဖြစ်ကုန်ပြီလဲဗမာကိုမြန်မာပြောင်းတော့မဲဗမာလဲမဲမြန်မာဖြစ်တို့ဗမာစီယုံလဲတို့မြန်မာစီယုံဖြစ်မောင့်ဘက်ဒန်အော့ဖ်ဘာမာထောင်အတီစောလို့ဘာတွေဖြစ်ကုန်ပြီလဲကြံကင်းစေးတုံးနဲ့နဲ့ထောင်တန်လေလံပြက်ပွဲကြီးမှာကြက်တရေရှိတဲ့တက်မတော်ကြီးကိုမြင်ချင်းတဲဆိုတဲ့သူထောင်တန်နဲ့20ပိုးဆွဲသွားပြီဒါလေးများရွှေတဂုံဖျားကြီးတောင်ခံဝင်ကျုံနဲ့ဆံမြန်းနေရရှိတာကပဲဘာတွေဖြစ်ကုန်ပြီလဲစာပေငင်ဝုပြိပြာမှုတီဆောက်ရေးဖွဲ့တယ်လေမျက်မှန်စိမ့်တက်ထားသူကဥက္ကဋ္ဌဦးလေးထွမ်ကဒီဥက္ကဋ္ဌအလိုဒီဘော်ကြီးဘက်ဒီချိုးကြိုက်လို့အိမ်မပြောတဲ့အချိန်မှာခန်းဆောင်ကြီးထဲမှာပန်းရောင်အိမ်မက်မတ်တဲ့သူလူတကာထောင်စုရတဲ့အချိန်မှာတောင်းစုယူမဲ့သူအယိုးတော်ကိုကြော်၍သွေးပင်လည်းကိုဖြတ်မိတယ်လားဘာတွေဖြစ်ကုန်ပြီလဲအကျုံးလုံးပြောအောင်မယ်ဟိုလူကြီးနိုင်ငံရေးကအနားယူတာမယုံကြဘူးလားတကယ်ပါစီရေးနဲ့စီဝါရေးလောက်ကလေးပဲစုပ်ကင်ထားတာပါဘာတွေဖြစ်ကုန်ကြပြီလဲမျိုးသားနေဦးတီချက်3ရက်ကပေးနေမဝေ့ရဘိုလ်ချုပ်ပုံမချေရဒိုရီမအော်ရတဲ့နေချက်လဲအောင်မာတောင်စီတန်ကြွေးကြော်ခဲ့တဲ့အော်ဟေးခွင်းရှိပါလျက်ကနဲ့ကုကြမဩအရင်ကသူ့ဂျွန်ဘွားခုတော့ငါဂျွန်ဘွားကိုဘာတွေဖြစ်ကုန်ပြီလဲရောလုံးကြီးနေဝတ်လို့ကြောင်ထုတ်ခံရတဲ့တဲ့နှစ်ပတ်လည်နေ့မှာဝမ်းမနေရဘူးတဲ့ကြာဆုံးသွားတဲ့တငယ်ချင်းတွေကိုတတိယရင်လွမ်းဆွတ်ချင်းဆိုင်ရာဥပဒေရအေးယူတဲ့ကြောင်သားတွေတော်တော်ရိုင်းတဲ့လူကြီးကိုလူကြီးမှန်းမသိဘူးတဲ့ဖះပေါ်ဘောဖနာစီတက်တဲ့သူတွေတနက်ခါမှချိတ်ပြီးဝါဆိုတင်ငန်းကဲ့သူတွေကပြောတာပဲလေဘာတွေဖြစ်ကုန်ပြီလဲတသက်မှာတစ်ခါသာဖက်ရမယ်စာအုပ်တဲ့ရွှေမိစစ်လေးကလွှဲရင်မြမပြီမှာထိတ်တဲ့ဗလာစာအုပ်ကလွှဲရင်ဆောင်ရည်များစုံနဲ့
ချိုင်းစာရွက်ကလွှဲရင်ရောင်းအကောင်ဆုံးနဲ့ဘာတွေဖြစ်ကုန်ပြီလဲမာရသွန်မိန်ကွန်းရှယ်ကြီးကိုခုလိုရှည်ရှည်ဝေးဝေးပြောပြရတာကတော့တူတူပြောဖို့အချိန်မရလို့ဘာတဲ့ကုံသွေးရေးယုံနဲ့ကုံတိုက်မှပြောသူကဥက္ကဋ္ဌကိုအာနာသိမ့်တဲ့ရဲဆွဲကိုမေ့နေတဲ့သူကအတွင်းမူတဲ့အိုးကောင်းမရှိပဲအုတ်ထုတ်ဆောင်နေကြတဲ့ကာလာကြီးပဲဘယ်ဘာတွေဖြစ်ကုန်ကြပြီလဲဘာတွေဖြစ်ကုန်ကြပြီလဲဘာတွေဖြစ်ကုန်ကြပြီလဲဒုတိယတပုံအနေနဲ့ဘာတွေဖြစ်ကုန်ကြပြီလဲနှစ်ကိုတင်ဆက်ပါရရှင်ဘာတွေဖြစ်ကုန်ကြပြီလဲနှစ်အိုးဒုက္ခဒုက္ခသူတို့ကြီးစိုးတဲ့ခင်မှာအာဇာနီဖြစ်ရတာမစားတာပါလားနော်တနေ့တခါဝိကြေတန်းကြေးလေးပြုခံရဥက္ကဋ္ဌကြီးဤလမ်းညွန်မှုဖြင့်လို့တလျှောက်လုံးអော်ခဲ့ပြီးမောင်မြင်မဲ့ကြဆုံတော်မှာဘိုးကြောင့်ဆန်းလမ်းညွန်ခဲ့တာပါလို့လမ်းညိုထိုးတရားခံလို့ရဤတမီးရင်ခေါက်ခေါက်တောင်လွတ်လွတ်လပ်လပ်ပန်းခွေချခွင်မရရွှေတကုံစီရီတော်ဝိတကမြေထဲမှာကျူးကျော်ဆောက်လုပ်ထားလို့ဆိုပြီးအာဇာနီဗိမ္မာန်ကိုလှိုင်းတရားပို့မပြစ်တာပဲကျေးဇူးတင်ရမလို့လို့တိုင်းပြည်ကိုချစ်တော်တက်မတော်မျိုးချင်းစင်ရှိတော်တက်မတော်ပြည်သူကိုကာကွယ်ခဲ့တော်တက်မတော်ဗမာပြည်ကိုကယ်တင်ခဲ့တော်တက်မတော်တောက်ကျိုးနဲ့တော်တဲ့တက်မတော်လူတိုင်းပါဇက်ဖျားကတော်တော်လို့မြည်နေတဲ့တက်မတော်အိမ်ယာမဲရီကိုရေမိစုံနဲ့ပြန်လည်းနေရာချထားပြီတာကိုပဲကြည့်ဟုတ်တယ်လေမိုးတွေမှာရေကြီးတယ်နှွေမှာမီးလောင်နေဒါကရေမီးဆုံးမဟုတ်ဘူးလားဒီမိုကရေစီရေလှုပ်ရှားတဲ့တန်ကားတော်တွေကိုတင်ငန်းဝိတွေတဲ့ဘောင်းမီဝိတွေကဆွဆွဲတာလေပြီးတော့သူတို့ပဲဝါဆိုတင်ငန်းနဲ့လက်ထူတာနားမလဲနိုင်စရာစစ်ကိုမုန်းလို့စစ်တိုက်နေရတာပါတဲ့ပုံပြောကောင်းတဲ့ပုတ်ခုကြီးရဲ့စကားချောက်ပါတဲ့အောင်မေနီယာလက်စားတတ်တော့ဇကဝါစီမံကိန်းကိုကာကွယ်ပြောကြသွားတဲ့အမေရိကန်သမ္မတစကားနဲ့တတ်တူနေတာပါကလားရီဂန်အလောင်းကသူ့ပါဇက်ထဲရောက်နေတော့ကိုသတင်းစာဆရာကြီးများတဲ့အတိုင်းမိမိတို့နေဖြင့်အဟွာပြုတ်လင်းဖြင့်အဟွာပြုတ်မီဖြစ်ကြောင်းအဟွာမပြုတ်လင်းအဟွာမပြုတ်မီဖြစ်ကြောင်းထို့ကြောင့်အဟွာပြုတ်စီလူကြောင်းတဲ့အချိန်ကုန်ထုတ်ပြန်ရေးဖွဲ့ရဲ့ရှင်းလင်းချက်ပေါ့ရှင်းပါတယ်နော်ဟိုတယောက်ကလေတွေ့တဲ့လူကိုနေကောင်းလားမေးတဲ့လူဟိုလက်ညှိုးထိုးဒီလက်ညှိုးထိုးဘာမှနားမလဲပဲနဲ့အဲ့ဒါပေါ့လက်ညှိုးညွန်ရဒုက္ခဖြစ်တယ်ဆိုတာလာပါပြီလာပါပြီနိုင်ငံတော်ပန်းချံတီဆောင်ရေးအဖွဲ့ဥက္ကဋ္ဌတဲ့သူရဲ့ညစ်သက်ဆုံးဝါသနာကမိန်ကွန်းပြောခြင်းမှာတဲ့ကိုမပြောချင်ဘူးဒါပေမဲ့ပြောတင်တာတော့ပြောမယ်အဲ့ဒါကဘာလဲဆိုရင်ကိုမပြောချင်ဘူးဆိုတာပဲတဲ့ပန်သားလောက်ပါပြီရဲ့ကိုတို့ဆိုရဟာတရားဝင်ဆိုရကဘာကအတိမတ်ပြူထားတဲ့ဆိုရတဲ့ဟုတ်ကဲ့ကဘာမှာရှယ်နေဆုံးဆိုရလို့တညီတညွတ်ထဲအတိမတ်ပြူကြပါတဲ့တီတီကြကြမှန်မှန်ငန်ငန်မြန်မြန်ဆန်ဆန်လို့ဆိုတဲ့အထက်မှာခြေကံဥပဒေနဲ့အာဏာလွှဲပြောင်းရေးတော့မပါဘူးတဲ့ခြေကံဥပဒေဆိုတာမာရှယ်လော့ဥပဒေလိုချက်ချင်းထုတ်လို့ရတာမဟုတ်ဘူးတဲ့အာနာလွှဲတယ်ဆိုတာအာနာသိမ့်တယ်လို့ပြီးစလွယ်လို့မရဘူးတဲ့ဒါပေမဲ့လွှဲမှာပါလွှဲမှာပါပကယ်လွှဲတယ်လို့လွှဲမှာပါဒေါက်တာမောင်မောင်စာအုပ်ဖတ်ကြည့်ဆရာမောင်မောင်ရဲ့စာအုပ်ကိုကြည့်ရဲ့တခါလာလဲဒေါက်တာမောင်မောင်တခါလာလဲဒေါက်တာမောင်မောင်စာအုပ်ကြော်ညာပေးနေတာလားဒါဆိုတီလို့လို့လေဆရာမောင်မောင်ရဲ့စာအုပ်တအုပ်ဝယ်ရင်ဆရာမောင်စင်နီမုတ်တထုပ်လက်ဆောင်ပေးမယ်ဆိုရင်မကောင်းဘူးလားတိတ်ရောင်ကောင်းမယ်နော်ဒါနဲ့နေစမ်းမအောင်မိန်ကွန်းပြောရင်ဘာဖြစ်လို့ရီဟာလဲရင်တာကြီးဖြဲဖြဲပြတာကြောက်စရာကြီးရှေးကကပြတပုတ်ထဲကစာကြောင်းတစ်ကြောင်းတတိယမိတဲ့ဘလူးသွားကိုလက်ဖြဲတီးတဲ့နီကုန်းကျုပ်အားဖြင့်ပြောရရင်တက်မတော်ရဲ့လန်ငင်းတာဝန်ကြီးသုံးရက်ကတော့တို့ဖေကြီးမို့ကာကွယ်မလဲတို့ဖေကြီးမို့ကာကွယ်မလဲတို့ဖေကြီးမို့ကာကွယ်မလဲအလိုပြဘာတွေဖြစ်ကုန်ကြပြီလဲဆာမင်းလူကိုလွမ်းဆော့တတိယရဲ့အနေနဲ့ဆာမင်းလူရဲ့ကြပြချင်းနှစ်ပုဒ်ကိုတင်ဆက်လိုက်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတို့တာပါ